Hello အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဒီညံစမ်းမေးခွန်းတွေကိုဖြေဆိုမှာပေါ့နော်အဲ့ညံစမ်းမေးခွန်းကိုဘယ်သူဘယ်နှယောက်ဘယ်လောက်ထိဘယ်နှပုတ်ထိဖြေဆိုနိုင်မလဲဆိုတာ comment မှာရေးခဲ့ပေးပါအောင်ခိုင်းလို့ပဲ channel လေးမစခင်ဗီဒီယိုလေးကို like and subscribe လေးပြုလုပ်ပေးလို့မြတ်တာအခမ်းပါတယ်နောက်တစ်ခုကငကြမ်းနဲ့တက်တာသမီးရဲ့အတန်ပဲကြားရပြီဖုန်းထဲကအတန်မကြားရတဲ့အတွက်ကြောင့်ငကြက်တော့မတက်တော့အတန်ကတော့ကြီးကြီးလေးလေးမကြားပါဘူးနည်းနည်းတော့စူညံနိုင်မယ်ပေါ့နော်အဲ့ရော let's go စလိုက်ကြစို့အပြားမှာကိုယ်ရှိနေပြီတဲ့မြန်မာစကားပုံအပြားမှာရှိညစမ်းမေကုန်း16တဲ့အီတလီနိုင်ငံဤတဲ့မြို့မှာတဲ့နောက်ပြီး3 2 1 time's up ရှောမှာတဲ့ okay တိုက်တန်နဲ့တင်မောကိုစောက်လုပ်ခဲ့တော့နိုင်ငံမှာပြင်သစ်အမေရိကန်ဘီလားမသိဘူး1စီရီယာ no နှစ်ပွဲမှားသွားပြီသုံးဝကြတော့ကဘာပေါ်တွင်းနဲ့လက်ရှိအကြီးဆုံးတက်တက်ဝါမှာတဲ့3 အေး 2 အေးလားဝီလာငါလုံးဝ5အဖေပြပါအလန်တီးတဲ့မြည်တိနိုင်ငံဤအလန်ဖြစ်တန်ကြီးရဲ့စင်ကာပူလားမသိအေးလား time's up မှန်ဝိုင်းနှစ်ပုတ်မှန်ဝိုင်းနှစ်ပုတ်မှားတယ်နှစ်ပုတ်မှန်ဝိုင်းဖြေနိုင်ကြလား5ဘရာဇီးနိုင်ငံဤအဓိကဘာသာမှာတဲ့ခါလေ2ပေါ်တူဂီလားပါလေစပိန်မသိဘူး1အင်္ဂလိပ်ပေါ်တူဂီရောပေါ်တူဂီပေါ်တူ 5 British တာတလုံးတွင်တဲ့ပါဝင်တော့ကျိုးရည်အတွက်ဒီကျိုးလားငါကျိုးလား6ကျိုးလား6ကျိုး time's up Okay ရှားပါတော့သွေးမျိုးစားမှာတဲ့ 4 B အနှုတ် A B အနှုတ် A ပါ B အနှုတ် time's up နှစ်ပေါက်မှန်သေးတယ်5ပရိသားလောင်းတွင်ပထမဆုံးဖွင့်ပြအစုပ်လားအုံနောက်လားနှလုံးလားဘာပထမဆုံးဖွင့်ပြလဲအစုပ်အောက်ကနှလုံး time's up ဘာမှမမှန်ဘူးအောက်ပေါ်ပြပါပုံပါတဲ့တူရိယာဤအမည်မှာtrumpet လေးပလွေးဆက်ဆိုဖုံး time's up စီဆက်ဆိုဖုံးသိဘူးဘလူးရမသိဘူး30အောက်ပေါ်ပြပါတဲ့အလန်တီရဲ့မြေနိုင်ငံအမှန်ဖြစ်တယ်နီစပိန်ဂျာမနီတင်တဲ့ဂျာမနီထင်တဲ့ဘီလားမသိဘူး1 time's up မှန်တယ်သုံးပုံမှန်ပါ၏အနက်ပြင်းပြီးတဲ့လူကြိုက်များတော့အသီးမှာတဲ့ဒူးရင်သီးရောဒူးရင်သီးလွယ်လေးရမ်းကြိုက်တယ်သမီးဒူးရင်သီး 1 Okay time's up that's great ဖြေနိုင်ကြလားဂျိုနီဟူတဲ့လူသိများတော့တဲ့ဂျိုနီမှာဂျိုနီ 3 Mars လားစေတန်လားပလူတိုလား Mars time's up ဂျိုကြောင့်သိမသိစင်ကာပူနိုင်ငံဤစင်ကာပူနော်ဟုတ်တယ်4ငွေကြေးစနစ်မှာယွမ်လားစင်ကာပူဒေါ်လာဒါတော့အရင် easy မှာစင်ကာပူနိုင်ငံကအစပေါ်ပြထားတော့လေလူခန္ဓာကိုယ်တွင်နဲ့အရှိဆုံးသောအရိုးမှာတဲ့4 3 ခြေတော့လားကြောရိုးလားကြောရိုးခြေတော့လို့ပြီးရဲ့စမှာလေးပါတီရုပ်တုပြီးရဲ့ American မြည်တိမျိုးတွင်တည်ရှိတယ်လေနယူးရောက်ဟုတ်လားtime's up မှန်ပါ Okay like subscribe လုပ်ပေးတဲ့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ
ဆုံးဖြတ်ကြည့်ရှုပဲတော့အလုံးမကျေးဇူးအများကြီးတင်ပါတယ်ဒီမေကုန်းလေးကအရန်လွယ်တော့လွယ်ပါတယ်ဒါပေမဲ့မှားတဲ့ပုတ်ကဘယ်နှပုတ်ကြီးလဲမသိဘူးမှန်တဲ့ပုတ်က၄ပုတ်ပဲရှိပါတယ်အဲ့ဒါဆိုရင်ဒီဟာကိုဘယ်နှပုတ်ဖြေနိုင်လဲဆိုတော့ comment မှာရေးခဲ့နော်နောက်ဝိုင်းရင်ခါတိုင်းလိုပဲ like and subscribe လုပ်ပေးပါအောင်ကျေးဇူးပေးကြတဲ့ play တွေကိုကျေးဇူးအများကြီးတင်ပါတယ်နောက်နေ့မှာပြန်ဆင်းပါမယ်တတားစကားလည်းမပြီးတော့